င်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာမအကြီးအသေးရေးသားရတဲ့ကျန်တော်တင်ញိုင်းဆောင်နဲ့တွေ့တဲ့ညဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာဒီဇာတ်လမ်းရဲ့အဓိကတရားခံလို့ပဲပြောရမလားဇက်ကောင်လို့ပြောရမလားမသိတဲ့သူကတော့ဇီယာနိုင်နဲ့ဖြိုးမင်းဝေတို့နှစ်ယောက်ပဲဖြစ်ပါတယ်ဒီဇက်လန်အဖြစ်ပြက်ကတော့လွန်ခဲ့တဲ့နှစ်ပေါင်း40ကျော်ကဖြစ်ပွားခဲ့တဲ့ဖြစ်ရမှန်တစ်ခုပါအဲ့ဒီခေတုံးကကြံတော်တင်ကြိုင်းဆိုရင်မသိတဲ့သူမရှိအောင်ထင်ရှားလာပါတယ်စမ်းကြောင်ကြီးမြင့်တိုင်းအလုံနဲ့ပြည်လန်းစတဲ့ရန်ကုန်အနောက်ပိုင်းကလူတွေတည်ဆုံးရင်ကြံတော်တင်ကြိုင်းမှာအသုဘချကြရပါတယ်စမ်းကြောင်မှာနေတဲ့လူအများစုဟာရုပ်ရှင်မင်းသမီးမင်းသားတွေလို့ကြံတော်မှာအသုဘချရင်ကိုနဲ့တိတိမတိတိကျွန်တော်တင်ကြိုင်းကိုအရောက်သွားပြီးရုပ်ရှင်တရုပ်ဆောင်များကိုတွားကြည့်တတ်ကြပါတယ်အထူးသဖြင့်သွားတဲ့လူများကတော့ကလေးတွေနဲ့လူယူပေါက်အရွယ်တွေများပါတယ်ကျွန်တော်တင်ကြိုင်းအနီးမှာနန္ဒတော်ရက်ကွက်ဟန်သာရီဘူတာဝေလူဝံရက်ကွက်စတာတွေရှိပါတယ်အဲဒီတော့ကကျွန်တော်တင်ကြိုင်းထဲမှာအနာကြီးယောဂသည်တွေသံတောင်းသားတွေကတဲထိုးပြီးတော့နေကြတယ်အကြော်ကြော်တဲ့လူတွေကလည်းညနေဆောင်မှာတင်ကြိုင်းထဲမှာအကြော်ကြော်ကြတယ်ကျွန်တော်တင်ကြိုင်းဟာနေ့ဘက်မှာလူစီကားသလောက်ညဘက်မှာတော့တပင်ဟိုကြီးတွေအုတ်ကူတွေနဲ့ကြောက်စရာကောင်းပါတယ်ကျွန်တော်တင်ကြိုင်းမှာတရေ6တဲဆိုပြီးတော့တချို့ကပြောကြတယ်တချို့ကလည်းဟန်တာဝရီအနီးမှာခေါင်းမီးချုံတဲ့တရေမကလက်မဲကြီးကိုပြပြပြီးတော့6တဲ့အဲတချို့ကတော့လည်းအဲ့ဒီတရေမဟာနနက်တော်တွေကထွက်လာသလိုလိုပြောကြတယ်ဒီလိုနဲ့တင်ကြိုင်းနဲ့တရေနဲ့တင်ကြိုင်းကတော့လုံးချာပတ်လည်နေတဲ့ဇကားဝိုင်းတစ်ခုဖြစ်နေပါတယ်ဇေယာနိုင်ဆိုသူကတော့ထူးဆန်းတဲ့အကြောင်းအရာတွေကိုစိတ်ဝင်စားသူဖြစ်ပါတယ်ဖြိုးမင်းဝေနဲ့တရက်ကွက်ထဲနေတဲ့ဆန်းချောင်းသားစစ်ဖြိုးမင်းဝေရဲ့ဦးလေးကတော့ဘိုးသူဒ္ဓဆောင်နေတဲ့အကြောင်းဆရာတစ်ယောက်ပါဇေယာနိုင်နဲ့ဖြိုးမင်းဝေဟာဝိဇ္ဇာနဲ့တိပ္ပံတက္ကသိုလ်ဓာတုဗေဒအဓိကဒုတိယနှစ်ကျောင်းသားများဖြစ်ကြပါတယ်တိပ္ပံကျောင်းသားများပြီးတရေဆိုတာတကယ်ရှိမရှိကိုပို့ပြီးတော့စိတ်ဝင်စားကြပါတယ်ဖြိုးမင်းဝေရဲ့ဦးလေးကလည်းဇီယာနိုင်နဲ့တွေ့တိုင်းမင်းတို့ကတိတ်ပံចောင်းသားတွေဆိုတော့လက်တွေ့ပြမှာယုံမဲ့လူတွေပဲတကယ်တော့31ဘုံမှာပိတ်တာဘုံဆိုတာရှိတယ်ပိတ်တာဘုံဆိုတာတစေတရေတပတ်မင်းစားမြေဖုတ်စတာတွေပါဝင်တယ်တရေတပတ်ကလူတွေနဲ့တွေ့ရင်6လန့်တက်တယ်တချို့လူတွေဟာတရေ6ခံရပြီးအကြောက်လွန်ပြီးတော့မူးမေ့သွားတာမျိုးတွေဖြစ်တတ်တယ်။အဲမြေဖုတ်ကတော့ကလေးတငယ်တွေကိုညညငိုအောင်ဖမ်းစားတတ်တယ်။အဲ့ဒါဆိုရင်တော့ခေါ်စာပြည့်ရတယ်။ဟောက်ဦးလေးပြောတာကတော့ရွာဦးကျောင်းဖုံကြီးဦးဇဝနာဟောတဲ့အတိုင်းပါပဲ။ဒါပေမဲ့ကျွန်တော်တို့ဟာတရေကိုကိုယ်တိုင်တွေ့ဘူးကျင်တာ။ဟာတရေဆိုတာရုပ်ကြမ်းနဲ့ရုပ်နှုတ်နဲ့နှစ်မျိုးရှိသကွယ်။ဦးလေးရုပ်ကြမ်းနဲ့ယုံမှုဆိုတာဘလို့လဲကျွန်တော်တို့မသိလို့ရှင်းပြပါလားဟေးဦးလေးရှင်းပြမယ်ယုံမှုဆိုတာကတော့ဥပမာမောင်စမ်းမောင်တည်သွားပြီးတရေဖြစ်နေတယ်ဆိုပါတော့ကွာသူ့ရဲ့တရေဘဝကယုတ်ကအလွန်ယုတ်ဆိုတယ်မောင်စမ်းမောင်မန်းသူ့အမျိုးသူ့မိဘတွေကတိမှမဟုတ်ဘူးမိဘတွေကိုအမျှတန်းပေးဝေဖို့ပြောမယ်ဆိုရင်လူဘဝကမောင်စမ်းမောင်ရဲ့ယုတ်ကိုဖန်ဆင်းပြီးတော့ပြရတယ်အဲ့ဒါကိုယုံမှုလို့ခေါ်တယ်အဲ့ဒီတော့မှသူမိဘဆွေမျိုးတွေကမလန့်ပါဘော့သူတို့ကအဲ့ဒီလိုဖန်ဆင်းနိုင်တဲ့ကမ္မစိတ်တွေရှိတယ်ရုပ်ကြမ်းဆိုတာကတော့အခုတရေဘဝကကြောက်မက်ဖွယ်ရာရုပ်ကိုပြောတာလူတွေကို6လန့်အောင်6တာမျိုးဆိုရင်ရုပ်ကြမ်းနဲ့6ကြတယ်ယုံနူးနဲ့6လို့ကတော့ဘယ်သူကကြောက်မလဲရုပ်ဆူဆူနဲ့6မှာကြောက်မှာပေါ့ဟုတ်ကဲ့သိပါဦးလေဒါနဲ့တင်းကျိုင်းမှာတရေရှိလားဦးလေဟာရှိတာဘောကွာတရေတွေရဲ့အချုပ်ကတင်းကျိုင်းဆောက်ပေါ့ကွာတင်းကျိုင်းဆောက်ဆိုတာမတ်ဖေဝါလားအေးမြမအယူဆကတော့တင်းကျိုင်းဆောက်ဆိုရင်မတ်ဖေဝါပေါ့ဒါပေမဲ့ကြံတော့တင်းကျိုင်းမှာဆိုရင်တင်းကျိုင်းဆောက်ကကာလီဘိုက်တဲ့အဲ့ဒါဦးလေးကဘာသူပြောလဲငါရဲ့ဆရာဖြစ်တဲ့ဂံမီယဆရာဘွားကပြောတာသူတို့ကဘာမှနေတာလဲဦးလေးနေရဲပင်မှာနေတာပေါ့ဟုတ်လေကျွန်တော်တို့အသက်20ပြည့်တော့မယ်။နတ်ရဲပင်ဆိုတဲ့အပင်ကိုတခါမှမကြားဘူး။ခတ်တာကိုနတ်ရဲပင်ရဲ့လို့တော့ဘယ်ရှိပါမလဲ။ဒါကဂံမီယအခေါ်နဲ့ခေါ်တာ
当初那叶片说了，不露了，表表王。见到人家的呀，那叶片说了，这边的阿龙他不急的奔跑，哥哥边路娘边路来骗来的，阿边女的个肌肉那粗边哦，那叶片路靠的。见到人家的嘛说人，阿文娃那哥哥边家，人家的嘛是怎么阿边女的肌肉呗，阿里阿边哦，那叶片路靠的。当初。阿里哥哥朋友嘛，家里边你了不好老嘞，大伯瓜。他说呢，阿里阿边嘛，家里边你的说了，不如得地边嘞，哈，得地边呀，俺那家里边个，等下钱嘛好的啊。他说大伯屋里哎，今朝路嘞，得也说了，最富钱嘞，哎，最富钱嘞，所以来看嘞，最么最多么都有。大伯妹，那边伢瑞嘛，收马瑞啊。我也得从屋中拉回点庙位，别伢得家嘞。阿里看嘛，点伢说个古天别着嘞，古天么别也，都罗也别伢么得服嘞。他说呢，家里排骨对呀，拉回你伢来见到多少伢么都骗你呗。但呢，家里排骨叫表扬没，好个屋里，家里排骨有个。有钱机的，这出收马瑞了，都对比着烂片，没来多的嘞。大家都说啊，这个人嘛，暖也得种，无种无特别，这个好妙个，也是没他家的嘞。为嘛得妙吧嘞？人家这边话路表皮了，看那少年的嘞，家里边个哎说嘛，阿弟这个他变多家啥嘞？屋里也记了记清嘞。对比有钱人嘞，叫的，哎，记得说路十秒来用没？那看个收马瑞比伢得啦，来桥那路，等伢说个面容易表皮了，速度话急来着，哎，这路两片皮了，脑里家了，对好嘞，哎，然后路急的个，跟那里路等伢说个攀沙皮，特别来着了，表嘞，哎，这路不路弄来屋里，哎，叫人来没几年不？他爷们没伢路没得有，他爷呢对比嘛，叫龙人对嘛，没路标的，他对比说人，比来没，叫龙路对喏，俺当不好，屋里，屋里呢就弄那哈，水没有盐子的吧，屋里也，哎吧个，他叫叫人没几把那手，屋里呢表面为路，其实表内人，谁家那嘛没你来那呗，屋里，就弄那么叫着。都来有那男的呗，见到路来有那男没？哎，没啊，这亚细的，他说也老撇的。那票我们来钱，他给屋里，屋里呢见到呗，那边的伢嘛，家里边有多少钱没？我看票没回嘛，还讲俺来，没弄一百么多呢，俺来来嘛不挂。哎，来没说呢，没叫呢，叫也没来呢，俺今天来再点油。哎，这路呢，老宋咯，是啊，那路东要哈，咖喱排骨多几部，送别吃，吃给家嘞。咖喱排熟了噶咯，格拉丁家也丁家烧路表家嘞，见到丁家嘛咯，咖喱排个鸡胸嘞，有个熟毛精神哦，进来路里噶嘞，咖喱排是嘛，公羊面三大味哦，毛精神进家吧嘞，收马路噶嘞。我也得从屋中呢，别伢得家玩。好些客家有啥个咯？有的有的路，因东龙县得因个送呢，阿里龙啊，阿里老送包面玩嘞。那边伢拉过伢哩嘛，刚给他嘛，米龙里得来生来呢，送米个啥家玩嘞？多有阿里嘛，所以阿里送米龙里个，那边拉过伢来路路对阿的玩嘞。啥也多啊，地里也多啊，啥也多了，有啊，十多年漂泊问题，有的是吧嘞？啥也多了，哎，把这个有把个两斤，那边那个伢，他刚叫青龙嘛，米龙安尼养的哈，多这个这皮皮刚认识，得哪家吧嘞？这边太偏了，要嘛，啊，把个什么这边，米龙的龙呢的龙，来点别人个啥的龙苗的，那出个来，趁呢哦。得来生来，别个啥你家哪里？这臭米龙、林阿龙老家，那边那刚给么得来，这样生来个啥你了？对呀吧？这卡里马罗，
米龙零阿龙巴嘞，这边阿婆呢，米龙零阿龙巴嘞，后边阿婆呀，这婆呢这婆，再开点崩山庙的对呀吧嘞。这边米龙呢，后边米龙别比了少了一点，米巴的人他怕怕假嘞。东林阿个老少米人，乡内米龙啊，傲骨标价多嘞。明天东来老苏人，米龙阿龙傲球变身多价嘞。哎，你明文啊，啥也都看那看那明目的明文没批吧嘞。弄个嘞，那帮雷子叫个批批批吧嘞。第二，拉皮伢，只要能有动物啊，送别吃吃他嘞一袋，伢塞那一脚脚老。见着丁家秀，蓝少拉开家门。如果一年见着丁家妈，三门的看蓝少脸，小奶奶你也别巴了。如果东大妈，瓜子，一口香兰子嘛，脚撇个，但着他呢，他没搞我的蓝家妈的身，为路往带点面糊，撇脚开家门。李老妈，看我呢，我牛蓝那个撇脚个，见着丁家的我要开巴了。丁家的问嘛，屋里五毛钱啊？哎，马路啊，咖喱白系列，那夜班那个全部他妈乌黑米罗上你家没？第那边伢三奶奶嘛，收马里嘛来人，那一边的彻底一起上没？俺的亲妈妈来人了变没？那那边人家嘛吃了没？好个宝贝，偷偷表你人，立刻渐渐的吃带开来呀！龙岩那屋的今年嘛，谁个呢？一多半。我们离带他来呢，那片有个温泉路呗。好鸟，不是你查，咖喱饭内面的温拉味，好个宝嘞。偷偷表为傻笑拉呀，今天还追嘛？回来个嘛，三点五来呀，老板拿来亏了亏了，另外个嘛，当面物价单叫，等眼睛里要嘛，绝对这片面差拉味，搞那边几多个吧嘞。都叫屋里也那个干米，够呛够呛嘞！别人家几人，那也问你是小兰开家班儿嘞？没家个嘛，那也问你是全部面子个要哪位？东要是喽，全部都苦的嘛，你也有开家班儿？啊，亲啊，你也舍得来教教？是啊，那要表明为吧？啊，对就没事的做，叫谁面叫，现在直接的扣你班嘞。初心一步苗呢欧古苗哦撇单带开来的里面都欧哎哎难受啊这撇的撇要来的转安静在屋门内没有对他呀吧都如少在你家人哥哥被你爸妈妹妹搞一直搞偏单哪个呀飘飘这也撒桥边的住嘞谁家人啊看都如飘飞也是没他来的偷妹妹告你嘛，都是帮忙你的全部安利是全部都苦的，我哪个的？屋里，这爷哪边来？啊，别家这爷嘛嘞，俺那邻居过，没提包屋里爷，现在我太多了呗。邻居的啊，伢们不管马告的啥家了吧？偷人，立刻渐渐的吃，打开呀。屋里。把他引到屋里，李前带路是也没多的，但米大把瓜。屋里，今朝老弟又来两米了，马比那住嘞，哈，马比路嘞瓜。他也有苦的没多丫头，他妹妹包公爷在那叫叫侬路对了没？没啊嘞，小家么好着，家里啊呗，叫吧嘞，俺吊龙喜欢。我批着屋里哈哈边家吧走，头先。今年阿娃嘛，六月的人，冬菇那么样的皮，是啊嘞，阿偏嘞，我嘛，扫码这带拉你边的住嘞，屋里啊，偷偷标的皮，拉呀拦都拦起来呀，六月的人，冬菇这皮皮拉你要对来呀吧嘞，屋里扫码的拉皮，他怎么变的哟？哎，是俺们家那个，都是老道进的。好，六爷的人东姑妈的皮皮呢？那爷们你都要去拉开的。都是东要是喽，没妈咪皮皮，那样人家呢，那样他们有危险他爸的。都是东要呢，
刚上路停下来，没有这么急啊！士兵又趴下吃茶杯，那样冲上我冲他吧嘞！刘丽啊，没有这么急嘛！这刚呢，杨马头把拉杯，这里啊，没有这么急嘛！他们又客气气的拢我，刚不嘛约茶吧嘞！那叶文杰就靠来哥哥文杰的嘛，德林莎的约个偏肯来吧嘞！那里德林莎约不嘛，这可我真来吧嘞！土哥，这里啊，没有这么急啊！他们屋里嘛，把拉的一下又偷杯。这个人太来的。拉比娘说的没叫到了林阳的亚拉皮路把你们不得叫。哦收马里面到底高来的。你还得高人去吗今天你有拉我呢俺妈也不要。这样的啊这要的地图也有没的。没家给高上没有的没啊这个要马的靠背。伊那叶片是鲜肉，还没五种、十种的，十大把的，冻上了木吧？伊都冬年冬啊，表叔来的，偷偷表皮，看那烧皮呢。鲜肉三百面的十大把的，鲜肉啊，够甜皮皮，加上牛马肉，一年省特别吧。偷偷表叔来呀，屋里五毛开嘛？这样的毛皮味。我就不会搞没过天边没有面没看嘟嘟里的也飘来的这样能量嘞叫叫呢经理喽里边的车带客拉比啊不能面嘛看来哦唱呢唱呢来来回拉给的那家给嘛那也为你啊你嘛啊没有面出变你的那没几的苦波拉比是我的哦来来来吧的哈哈我嘛那么一波拉比小明伟个叫人家阿米的单片看嘟嘟表来的，这样的阿罗那个个呀看叫叫母阿单妈妈穿那样叫用苏特泥巴的，老多那个喽阿母一面的捧你的，塞比老西的高一的行业，当然哈那皮皮剥喇叭的，老多是高人嘛西的，阿没五种带种烂那边，不是只有哈了呀，不是只嘛。对的呢你也那边算的超马有你吧你要容易的老马来你去开路你也你吧而且刚有几位票没有嘛你都嘛谁没听见了喂我来要不要给我偷偷但那几年我为全部天马叫阿兰阿呢比出来个呀都不是胡老马来修修的呢学学苏尼里耶这个人嘛没有种这种电笔不会算你的没关系啊就没有几笔把他妈的难做给的然后就都比人家大伯有撇起的路路天笔的谁说满足呢哎呀我都比人家在这里不会生我撇的我告诉我告诉你来比下一下没有的命令啊就没有脑子比来做的撇这样来呢无力撇的嘛没得到呗都说那么比来哪个的阿苗子明天要个小妹妹个米拉比潘叔来吧嘞，比如，格罗马巴拉的小马呢靠位，嘿，你阿不要不要个下嘞，巴比龙阿罗闹些啥嘞？要说比杨家巴罗嘞，阿家咪五毛开呢，是亚奈努米拉比，阿马吉罗也没老板嘞，都阿刚刚西门南路吧，西门南的路啊，走路巴比路不会偏下来嘞。哎呦妈呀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 妈妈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 妈
Saya itu ni juga nasi ni jadi perit dari awal cincin aku jadi tu tuan si barat kan ya. Minggu lalu sih tu ni jadi pasai naik jawab sih.